အားလုံးပဲမင်္ဂလာပါ MMO မြန်မာမှာပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့ Payback ဒါမှမဟုတ် Coinbase နဲ့ပါငွေထုတ်လို့ရတဲ့ application တစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့ဒီ application ကို Google Play Store မှာ Sweetbet လို့ရိုက်ရှာပြီးတော့ download ဆွဲနိုင်ပါတယ်ဒီ Sweetbet application က rating 4.4 ရရှိထားပြီးတော့ပတ်စံတကယ်ထုတ်လို့ရတဲ့ review တွေလည်းရှိပါတယ်ဒါကြောင့်ဒီ Sweetbet application ကို download ဆွဲပြီးတော့ open နှိပ်လိုက်ပါ application နဲ့ဝင်လိုက်တာနဲ့အခုလိုမျိုးပေါ်လာရင်အလောင်းကိုနှိပ်ပေးပါပြီးရင်တော့အခုမှ account သစ်ဆောက်ဖွင့်မှာဖြစ်တဲ့အတွက်ဒီအနီအောင် create account ကိုနှိပ်ပါအပေါ်ဆုံးက full name နေရာမှာကိုယ့်ရဲ့နာမည်ကိုထည့်ပေးပါအောက်က email address နေရာမှာတော့ကိုယ့်ရဲ့ Gmail တစ်ခုကိုထည့်ပေးပါပြီးရင်တော့ password ထားပေးရပါမယ် password က Gmail ရဲ့ password ဖြစ်ဖို့မလိုပါဘူးကိုနှစ်သက်ရ password တစ်ခုထားပေးပါအဲ့ဒီ password ကိုပဲအောက်က box မှာနောက်တစ်ခါထည့်ရိုက်ပေးပါနောက်ဆုံး referral code နေရာမှာ231418ခွန်ရိုက်ထည့်ပြီး create account နှိပ်ပေးပါဒါဆိုရင်ဒီ application မှာ account ဖွင့်ပြီးတော့ပါပြီဒီစာမျက်နှာပြန်ရောက်သွားပြီဆိုရင်တော့ခုနကဖွင့်ခဲ့တဲ့ Gmail နဲ့ password ကိုပြန်ထည့်ပြီး sign in ဝင်လိုက်ပါအခုမှစပြီး account ဆောက်ဖွင့်တော့မို့လို့ profile မှာ0 point ပဲဖြစ်နေပါလိမ့်မယ် point နေရှာဖို့အတွက်ကတော့ဒီ M တက်ထဲမှာရှာမှာဖြစ်ပါတယ်ဒီ M တက်ထဲမှာရှိတဲ့နီလန်း6မျိုးနဲ့ point နေရှာလို့ရပါတယ်ဒါပေမဲ့အခုလို point နေရဖို့အတွက်က UK, US, Canada, Germany နိုင်ငံတွေရဲ့ VPN ကြော်ထားမှရမှာမို့လို့ကျွန်တော် VPN ကြော်နည်းကိုဆက်ပြောပြပါမယ်အရင်ဆုံးဒီ Sweetbet application ကိုပိတ်ပြီးတော့ VPN ကြော်တဲ့ application တစ်ခုဖြစ်တဲ့ Saffron Pro ကိုဖွင့်ပေးပါဖုန်းထဲမှာဒီ Saffron Pro application မရှိသေးဘူးဆိုရင်တော့ Google Play Store ကနေ download ဆွဲလို့ရပါတယ်Saffron Pro ရဲရောက်သွားပြီဆိုရင်တော့ option တက်ကိုရွေးပြီးတော့ select server region ဆိုတာကိုနှိပ်ပေးပါဒီလိုပေါ်လာပြီဆိုရင်တော့ကိုထားချင်တဲ့နိုင်ငံကိုရွေးပြီး okay နှိပ်ပေးရုံပါပဲကျွန်တော်က US ကိုရွေးပြီး okay နှိပ်လိုက်ပါမယ်ဒီနေရာမှာ US ဖြစ်သွားပြီမို့လို့အောက်က step ကိုနှိပ်ပြီး VPN ကျော်လိုက်ပါမယ်အခုလိုမျိုး website ထဲရောက်ပြီးတော့ကိုယ့်ရဲ့ location ပြထားပြီဆိုရင်တော့ VPN ကျော်ပြီးတော့ပါပြီကျွန်တော်ရဲ့ location ကတော့ US California ပါဒါဆိုရင် Sweetbet application နဲ့ပြန်သွားပါမယ်ပထမဆုံး point ယူဖို့အတွက် M တက်ထဲဝင်ပြီး daily check-in ကိုနှိပ်လိုက်ပါမယ်ဒါဆိုရင် daily check-in က point 50စရပါပြီ color ကိုနှိပ်ပြီး profile tab ထဲပြန်သွားကြည့်ပါတုံညကနေ point 50တက်သွားပါပြီဒါဆိုရင်နောက်ထပ် point နေရဖို့အတွက် lucky spin လှည့်ပါမယ်spray မလှည့်ခင်မှာအခုလိုမျိုးကြော်ညာတက်လာတယ်ဆိုရင်ဒီအောက်ကအပြာရောင်ဘားတန်းလေးပြည့်တာနဲ့ no thank you ဆိုပြီးပေါ်လာပါလိမ့်မယ်အဲ့ဒါနှိပ်ပြီးကြော်ညာပိတ်လို့ရပါတယ်ဒါဆိုရင်ဒီ play clock ကိုနှိပ်ပြီးတော့အဝိုင်းလှည့်လို့ရပါတယ်အဝိုင်းလှည့်တိုင်း point နေရနေမှာဖြစ်ပြီးတော့အများဆုံး10ချိန်လှည့်လို့ရပါတယ်ဒီလိုအဝိုင်းလှည့်ပြီးတော့ point နေယူနေစဉ်အတွင်းမှာ1 second 2 second ကြော်ညာလေးတွေကတော့ရှိပါတယ်အချိန်ဘယ်လောက်မှမပေးရတဲ့အဲ့ဒီကြော်ညာလေးတွေကိုပိတ်ပြီးတော့အဝိုင်းကို10ချိန်ပြည့်အောင်လှည့်ပါအဝိုင်းလှည့်တာ10ချိန်ပြည့်သွားပြီဆိုရင်တော့အဝိုင်းရဲ့အလယ်မှာ claim ဆိုပြီးပေါ်နေပါလိမ့်မယ်အဲ့ဒီ claim ကိုနှိပ်ပြီး bonus point 20ထပ်ယူပါနောက်ထပ်အဝိုင်းပြန်လဲရဖို့အတွက်ကတော့မိနစ်တရာစောင့်ရမှာဖြစ်ပါတယ် point နေဘယ်လောက်ရခဲ့လဲသိချင်ရင် profile မှာသွားကြည့်လို့ရပါတယ်အခုဆိုရင်အဝိုင်းလှည့်တာတစ်ခုနဲ့နေ point 200ကျော်ရသွားပါပြီနောက်ထပ် point ရမယ့်နေရာတော့ခဲချစ်တာပါဒီအပြာရောင်ကွန်လေးကိုချစ်လိုက်တာနဲ့ point နေရလာမှာဖြစ်ပါတယ်သူလည်းအဝိုင်းလဲတာလို့ပါပဲအများဆုံး10ကလုံးမှာ bonus ရမှာဖြစ်ပါတယ်အခုလိုမျိုး10ကခဲချစ်ကန်ဆန်းလိုက်ရင် point 20ထည့်ရမှာဖြစ်ပါတယ်ကျွန်တော်တို့နီလန်း6ခုမှာ3ခုကစားတာအခုဆိုရင် point 300ကျော်ရသွားပါပြီစတုထမြောက် point ရမယ့်နေကတော့ watch video ပါဒီအစိမ်းရောင် watch video ခလုတ်ကိုနှိပ်ပေးရုံနဲ့ point ရမှာဖြစ်ပါတယ်ဒီနည်းကလည်းအရှိကနီးတွေလို့အများဆုံး10ကလုံးရမှာဖြစ်ပါတယ်သူလည်း10ကပြည့်သွားပြီဆိုရင် point 20 bonus ထည့်ရမှာဖြစ်ပါတယ်အခုဆိုရင်နီးလေးနီးမှာ point 400ကျော်ရသွားပါပြီ9ခုမြောက် mass quiz မှာဆိုရင်လည်းခလေးအတွက်သင်ချာလေးတွေဖြည့်ပြီးုံနဲ့ point နေရမှာဖြစ်ပါတယ်နောက်ဆုံး point ရှာတဲ့ web visit မှာဆိုရင်တော့24 second စောင့်ပြီး point ရမှာဖြစ်ပါတယ် Sweetbet application မှာကဒီနီလန်း6ခုအပြင် referral ရှာပြီးတော့လည်း point ရနိုင်ပါတယ် Sweetbet က referral တယောက်ကို point 100ပေးပါတယ် point နေများလာပြီဆိုရင်တော့ဒီ redeem တက်ထဲမှာဝေပြန်ထုတ်လို့ရပါတယ် Coinbase နဲ့ထုတ်မယ်ဆိုရင်တော့ point 2000ပြည့်တာနဲ့ 0.2 ဒေါ်လာထုတ်လို့ရပါပြီ Payback မှာတော့ point 3သိန်းပြည့်မှ $1 အနည်းဆုံးထုတ်ရမှာဖြစ်ပါတယ်
ကိုက Coinbase နဲ့ထုတ်မယ်ဆိုရင် Coinbase ကိုရွေးပြီးအောက်ဆုံးကဒီ box လေးမှာ Coinbase မေးထည့်ပြီးတော့ထုတ်ရမှာပဲကျွန်တော်မှာအခုလက်ရှိငွေထုတ်ဖို့အတွက် point မပြည့်သေးပါဘူး point ပြည့်တဲ့အခါကျရင်ငွေထုတ်တဲ့ဗီဒီယိုတစ်ခုသီးသန့်ထပ်တင်ပေးပါမယ်ဒီဗီဒီယိုလေးကိုစိုးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO channel ကို subscribe လုပ်ပြီးအားပေးခဲ့ဖို့မမေ့ပါနဲ့ဟုတ်နော်